ya tahun ni lah. Jadi dia biar maaf ni je. Bukan lagu ni. Bukan dia ni yang nak. Ilmu ni, no, todo dia ni lulu awal. Umar ni kuli itu. Kuli yang orang lomari. Nampak kuli ni, kuli dia ni. Kuli dia ni tu dia ni. Ya bawa ni, ni korang ni, ni ya bawa ni masa. Ni dia ni web juga macam ni yang orang ni tu dia ni.
muy bien, ¿no? Ahora que ချင်းလုံးရဆိုတဲ့ဘုန်းတော်လည်းတိတ်ခိုင်းကြချင်း
시가없는게지않아나도해도잘안나예를들어고도고기짜오마이러다고기짜오라고고기짜오라고이러도하러나오베타라고하나그냥손을까지그냥손을까지그래이렇게해야나가는짜오고짜오지고짜오지고짜오지고나에이고나에이로로와로다룩다나요အဲ့တော့ဒီခုပိုးတွေပြီးပြီလေသူဖုတ်တာပါလေလို့ပြောသူ့လို့လုံးတတ်တာပဲဟုတ်လူလုံးလို့မလုံးတဲ့သူဟာသိပြစရာကောင်းတယ်လို့ပြောနော်ဘုဒ္ဓထောင်ထဲမှာနေပြီးတော့ရုပ်ပြရနေပြီးတော့ပမာကြီးတဲ့ခိုးဝယ်လာတော့၃ယောက်တွေ့ရောပါပြီးတော့ထောက်ကြတယ်ကိုတော့ထောက်ကြောက်တာပေါ့။အကူလုံးတဲ့အဲ့လိုထောက်ကြတယ်။အာဒီလေချက်တတ်တဲ့သူတွေစိုက်ကြတယ်အကူမပေါ်တော့။အဲ့သူဒီပါအဲ့ဒါလုံးပြရတာအဲ့လိုပြောတာ။သူအိမ်မှာနေတယ်။သူအိမ်ကနေအပိုက်ပြစ်တယ်လို့ဆိုတာရှိဘူး။အဲ့အပိုက်တွေကအိမ်ထဲကတပစ်နေမှာပဲကျွေးလိုက်တာ။ယာပြစ်တယ်ဆိုတာရှိဘူး။လူဘီဝါဆက်တဲ့ပြာဟာသူတို့ပြနေဦးမယ်။လိုက်ပြီးတော့ကျွေးလိုက်တာ။ရင်ကြီးတွေပြည့်နေတယ်။ဆိုတာဖြစ်ရှိ။လူတီးပြေးတာပေါ့တော့။အဲ့ဒီရင်ကြီးတွေရလည်းပဲနေတိုင်းလိုလိုလူကြီးနဲ့ထပ်ပြီးတော့ပေါ့တော့။ပြနေဦးမယ်ကျွေးနေတာ။ဟာရင်ကြီးလည်းမရှိဘူး၊ပြာလည်းမရှိဘူး၊ပိုက်လည်းမရှိဘူးဆိုတော့သူတို့ရဲ့နေရာတကယ်ကိုစံပြန့်နေတာပေါ့နော်။ဘာလို့တာလဲလို့ဒီသူတို့သုံးချတတ်တာလို့သူပြောမှာပေါ့နော်အဲသူတို့မိသားစုကသူတို့အဲ့ဒါတွေကိုအဆုံးပြုတင်တဲ့ပုံရှိတယ်ဗျာနော်အဲ့တော့လူရဲ့လောက်ဆောင်ချက်ကိုလောက်ဆောင်မဲ့ဟာလေးတွေကိုစိတ်တိတ်တိတ်တက်ထားဆိုတဲ့ဟိုဒီကလေးတွေကအကုန်တက်နေတာပြောမှာပေါ့နော်အဲ့လိုပဲအာဒုက္ခတွေအရာပြတာလည်းဖြစ်ပါဘူးဒုက္ခလိုက်ကွာဒီမှာထားခဲ့ရတဲ့သူတွေပဲပေါ့နော်အဲ့လိုဖြစ်တဲ့အတွက်ဒုဗာတွေလည်းပဲတရားတရားနေရာတွေတွေ့ရတယ်ပေါ့နော်အဲ့ဒီလိုလေခုကလေးလေးဆိုတော့ဒုဗာလည်းရတယ်မထားပြချင်တော့အောက်ချင်းလိုလေလို့ဆိုတော့သူ့ဒါအလုပ်လုပ်ကြည့်ချင်လို့ပါပဲနော်ကိုယ်အလုပ်ပြီးချင်လို့သူ့ခိုင်းတာဆိုတဲ့သူ့ကိုအလုပ်လုပ်ကြည့်ချင်လို့လုံးနဲ့သူ့နဲ့တပားနဲ့ဖြစ်နေစေချင်လို့ခိုင်းတာလို့သူပြောတော့နော်လုံးနဲ့လက်နဲ့ပြောင်းကစားတဲ့ဒီတော့အဲ့ဒါဒီကြပေးလို့အပိုးကျိုးသွားမှအဲ့ဒါဖြစ်တာပြောင်းတော့အဲ့ဒါဖြစ်ပြီးချင်းတော့သူ့ခိုးတာဖြစ်တာပြောင်းအဲ့ဘာကျူလိုက်ခလေးပဲအဲ့ဒါလို့တော့မှာပြောင်းတော့အဲ့ဒါသူမျိုးအိမ်ကတော့တောင်းသူ့တောင်းသူ့အိမ်လို့ပြောပါတော့နော်အဲ့တောင်းသူ့အိမ်ဆိုတော့လုံးတော့လုံးရလိမ့်ချင်တော့ဟုတ်ကဲ့အဲ့တခုလိုရတဲ့ခုတော့ပါတော့ဒါလိုရော level နဲ့ပို့ပြီးတော့ဟိုကျူတာပေါ့ကျူတော့မှာနော်သူအဲ့လိုအလုပ်ကိုလည်းလုပ်ဖြစ်ဖြစ်မသိစားဘူးလုပ်တတ်တယ်လို့ဆိုတာပို့တတ်တယ်ဒီလုပ်တော့ငါဘလို့ချပေါ့ဒီလုပ်တော့ငါပြပါတယ်ဆိုရင်တော့တကယ်တော့ပြင်းတယ်ဆိုတာလုပ်တတ်မရှိဖြစ်တာလည်းလုပ်ဖြစ်ဖြစ်လုပ်တတ်မရှိဖြစ်တာဟိုတော့ဆက်ရတယ်ဆက်ကြည့်တော့ပါနော်ဒီကျဲရယ်ဖြစ်တယ်။ဒါကဘာတရူရော။အဲ့ဒါဆိုတော့ဒီတော့တော့ပြည့်တယ်ပေါ့ကျေ။ဒီကျဲရယ်ဘာဖြစ်လို့လဲဆိုတော့ကိုယ်စိတ်ထားပြီးပေါ့နော်။ဒီလိုသာဖဲတာချေဖဲတာပါခက်တယ်။ဖဲတယ်မှာပေါ့နော်။အဲ့လိုပေါ့ကိုလုံးသားမရှိတာ။လုံးတဲ့အကျင့်မရခဲ့တာအတော်တော်ကိုဆိုးတယ်ပြောရတော့။ဘာလုံးဖြစ်ဖြစ်လူတွေလုံးတဲ့အလုပ်ဆိုရင်ဘာလုံးတတ်တယ်။ဘာလုံးအဲ့လိုဖြစ်နေအောင်ပေါ့နော်အဲ့လိုမျိုးလေ့ကျင့်ကြလို့ပြောရမယ်နော်အဲ့လိုမျိုးလေ့ကျင့်ရင်အဲ့ဒီကိစ္စကဘုဒ္ဓတဲ့ကလေးလေးဖြစ်သွားမှာနော်အဲ့ကြောင့်လို့သူကဝင်လေးပါဠိညာထားတယ်လို့ပါဠိတော်ဖြစ်ထားတယ်လွတ်ထားတယ်လို့ဘာတော့ဖြစ်သူ့လုပ်စီဖြစ်သူ့တော်လုပ်နေတယ်နော်သူ့တာလုပ်စီပါဖြစ်နေအဲ့ဒီအလုပ်လုပ်တာဟာတကယ်အလုပ်ကိုလုပ်တာဟာဘုဒ္ဓဘုရားအာဟုဘယ်လုပ်ပါမှသူတ
ဆိုင်ဘူးဆိုပြီးတော့မြင်ဘူးဆိုတဲ့သူဟာတော်တော်ဖို့တတ်တယ်လို့ရတော့အဲ့ဒါလည်းဖြစ်စရာမရှိဘူး။ဟုတ်တယ်ကုနာတော်ကကိုပြောတဲ့ကိုတို့ရဲ့ဖျားဆွေရဲ့လူတို့ကကြီးချမ်းသိချင်လို့တရားချတာ။အဲ့တရားချတာကိုကိုသူကအဲ့ဒါအန်တော်လည်းပြစ်သွားတယ်။ကုနာမွေးကကကလေးလေးနဲ့သူ့ရဲ့ဇနီးမယားကိုလည်းပြစ်သွားတယ်။အခုအပြည့်နောက်ကျရင်ပို့ပို့ပြီးတော့ဆွဲမှာဆိုပြီးတော့အဲ့လိုပြီးပြီးတော့ခုထပ်ထားလိုက်တာတော့ရရောက်တဲ့အခါကျတရားမရဘူးဗျာ၆မိနစ်တော့ရတော့တယ်ဗျာတော့ဒီပြည်တိတရားကဟောအဲသာစီအစရလည်းမြို့ဒုက္ခသာမပေါ့အတော်တော့ပဲတော့ခါသာမပြောတော့အဲ့လိုရဲ့တရားစီတောင်းတာဆိုတော့တရားကြီးအိနာရာနီအလေးပဲကျန်တဲ့ရွာတွေမှာပို့တာဆိုတဲ့အခါတော့အချင်းရဲ့ဈာမပေါ့ခုတို့ဟာပြီးတော့ရွာတွေစားတာတဲ့ခုပဲစာလည်းသူကတော့ကိုရှင်းပြီးအောင်စာပြီးတော့ရတယ်။အဝကြတော့ဘောလို့ပြောနေပဲ။သုံးစီတော့သူများပြထားတဲ့ဟာတို့အချောဖို့ကောက်ကဲချောဖို့ချုပ်တို့ချုပ်ပေါ်လာရတော့ဒီကဲဆိုသူကပဲဇူရသာဒီသာရဆိုပြောအောင်သာကြီးကိုကြည့်တော့ဝတ်နေလိမ့်မယ်မအောင်ဘူးနော်။အကတော်ရမှာပြရဘိုးလေးတစ်ချက်ဘိုးလေးတစ်ချက်ပဲကိုလူရဘိုးကြီးလူလေးကားတယ်ဒီလိုနဲ့တော့ဘောလုံးလေးလုံးလေးလက်ထဲထည့်ရမှာပေါ့နော်ဒီတော့ချင်းရဲ့အစားလိုက်ချင်းရဲ့နေလေးချင်းရဲ့ဝိုးလေးချင်းရဲ့ပေါ့တရားတော့ဘလို့ရှာရှာပြရအောင်အဲ့အကြောတရားနဲ့ပြလိုက်ပါတရားလေးပြလိုက်တယ်အခုနဒီမားရီဒီအမေရီကိုပြလိုက်တယ်ပြလိုက်ပြီးတော့ဒီခုမှအဲ့ဒီခုလို့ဒီခုမှမရတဲ့အခါတော့အမေရီလို့တော့ဖြစ်ကုန်အော်တော့သူတယောက်တည်းနေရတယ်ဖြစ်ရောက်တော့တော့သူပြူးသူတဲ့သူကလည်းပဲသူပြစ်သွားသူတရားမင်းအပ်ထုတ်တော့ဆိုတဲ့အဲ့ဒါတော့ဒီမိုက်ဆိုအဲဒီခါကြတော့သူတယောက်တည်းအာတော့ထုတ်ကိုထောပါလေဆိုတော့အဲဘယ်လိုအထုတ်မလဲလို့ဆိုတဲ့အခါဘာအထုတ်ပါလဲဖြစ်တာပေါ့နော်ဒီဝိုင်းဒီဝိုင်းအပိုင်းဆက်အထုတ်ပါလားဖြစ်ဘူးအဲ့လိုဘောနဲ့ဒီဝကြီးဝအပိုင်းဆရာစိတ်မကူအောင်ကိုနေမလားကျစိတ်မကူအောင်လည်းမနေဘူးသူကတော့အပန်းသူတယောက်လိုပဲလွတ်ထားတယ်အဲ့လိုလွတ်ထားလိုက်တဲ့ဆိုရင်မလို့ခုနကအချက်ချက်ဖြစ်တဲ့သူဒီဝကြီးဝလောက်ဖြစ်တဲ့အချိန်တရားလောက်ဖြစ်တဲ့အချိန်အဲ့ဒီချိန်ကစိတ်ကူပြုအဲ့ဒီချိန်ကအပြင်းပြုသူကြည့်တော့ဒီတော့ဘာကြည့်တတော်ပေးရဘလို့ပဲသူတယောက်ရဲ့အပန်းနေတယ်လို့ပဲနေလိုက်တာလေတဲ့အပါပါတို့ဘောတရားတစ်ခုဖြစ်နေ။အေးမြင်လာတာဘာမြင်လာတော့ဆိုတဲ့ကြတော့တကယ်ကြတော့လူပါဖြစ်တဲ့ဖြစ်တယ်ဟာသူ့ချက်နဲ့သူ့အကြောင်းလေးတွေနဲ့ဖြစ်တာပဲလို့ဆိုတော့မြင်လာတာပေါ့နော်။အဲ့လိုမြင်လာတာလည်းပဲဘာစားတယ်ဆိုတော့သူ့ငယ်ငယ်တုန်းကသူ့ဖခင်ကြီးရဲ့ထောင်သွားတဲ့အခါမှာသူ့ခေါ်သွားတော့အဲ့ဒီအဲ့ဒီပါကြီးလေးဆိုတာဟုတ်အချစ်ချိုးရဲ့ထောင်းတာဆိုကြည့်တာပေါ့နော်အဲ့ဒီကလေးလေးကိုအဲ့ဒီသူပြေးကြီးမှာတိတ်တော့သွားပြီးတော့ဒီအေးပေါ်ကကြားပေါ့နော်ခါတူသွားလိုက်တာဟိုကြားတော့လည်းပျော်ပြီးနေတယ်ကျတော့ဘာဖြစ်ရတော့ပြေးပါဟုတ်ဒီကလေးလေးကသူပြေးကြီးကတော့ဟုတ်တယ်ပါဘယ်လိုလဲအသိခံဖြစ်ပါအဲ့လေတော့မင်္ဂလာပြီးတော့အဲဒိတ်လိုက်ပြီးလို့ဆိုတော့ပြတိရလို့ကျေတော့ပြည့်တဲ့သာရမှာဖြစ်။အဲဒီလေးကဘို့ဘို့ဆိုတော့သူ့အနေနဲ့ချင်းရဲလို့ပေါ့နော်။အဲအဲ့ဒါကိုသူ့ဖြစ်ရတဲ့တွေ့လာတဲ့ခါကျတော့သူ့ဖြစ်တဲ့သူ့ရှိခိုးတဲ့သူ့ရှိခွန်းတာပေါ့နော်။အဲချိုးနာလေးကိုသူ့အဲအရွယ်လေးဒီဆူကြောက်ချလာတော့တက်တဲ့တော့တက်တဲ့ဆိုဖြစ်လာတယ်ရာလေးနဲ့ချော့ကြတာပေါ့နော်အဲမင်းငယ်ကတော့တိတ်ကောင်းတယ်ပေါ့မင်းပြာကိုကခါရချစ်ခုဖြစ်နေအဲငယ်ငယ်လေးကအချီဝတ်ထိုးတာလုပ်ခဲ့တယ်အဲဒီသူကလည်းပြောပွေပြီးတော့အဲဒီဒီသူရဲ့အလျောက်သူလိုကြလို့ချစ်ကတာလေးပါလို့ရှိရမှာသူချီးမွမ်းလိုက်တဲ့ဖြစ်တယ်ဒီလို
တော့တော့စိတ်ဆိုးနေတာကိုသူကောင်းတဲ့အကြောင်းအရာလေးကိုပြောတာကြားလို့ရှိရင်သူပြန်ကြည့်သွားတာပေါ့နော်အဲခုနက30နဲ့5နဲ့ရှိတဲ့ချင်းကြတော့အဲ့လိုစိတ်ဆိုးနေတာကိုပြန်ကြည့်သွားတယ်ဆိုတဲ့အကြောင်းပြောတာကိုသူစိတ်ထဲမှာကြည်ညိုရမှာမဟုတ်တော့ဘာရအဲ့ဒီအမရတာလေးကိုပြန်ပြီးတော့အဲ့တော့အားဖြင့်ပါတော့သူမရှင်းရလို့မဟုတ်တာပေါ့ရှင်းရဲ့ပုံမှာပေါ့နော်ဘာလို့ရှင်းတာလို့ဒါပြဖြစ်တာပေါ့နော်အဲမရှင်းရတဲ့သူ့အနေနဲ့ဒါခံစားချက်အဆိုးလို့ရှင်းရတာခံစားချက်ကဘာလို့အဆိုးလဲဟုတ်စိုက်ပြနောက်ပြန်တွေးတာနောက်ပြန်တွေးသွားတဲ့အခါကျတော့ဘာအကြောင်းတည်းအကြောင်းတည်းလိုက်ပြီးတော့လှုပ်လိုက်တော့ဆိုပြောကြတယ်နော်เจ้านี่เจ้านี่ไล่ตีออกลงเลยดูลิปัดเลยว่าได้ครับคิดตาเนี่ยโลกมาอาจารย์นี่ไม่ผิดหรอกครับอ๋อเดี๋ยวตีตัวได้เลยเปียเนาะเออไอ้ลูกตีตัวได้อาจารย์โอ้ท่านเนี่ยดูเลยเว้ยอะเดี๋ยวช่วยน้าช้าနေเลยหาเลยไอ้ลูกเว้ยน้าช้ายะแม่ไอ้ยาเดี๋ยวเอาจักเลยเออเราเอาเปียจี้หาเปียเนาะเอาเปียจี้เลยช่วยชัดตูช้ามาป่ะလူတယောက်ကလူတယောက်ကိုဒေါသထွက်ပြီးတော့ဖြစ်ဖြစ်လောဘထွက်ပြီးတော့ဖြစ်ဖြစ်သူ့ရဲ့လောဘထွက်ခါတဲ့လူဒေါသထွက်ခါတဲ့လူဘာသာတက်ခါတဲ့လူအဲ့ဒီသူကတော့ဘယ်တစ်ဖက်သူနဲ့ပြည်လဲလေတို့ပေါ့နော်အဲ့ဒီလိုမပြည်လဲတဲ့အကြောဒါပို့ဖို့တော့ယောက်တဲ့တယောက်ဟာကိုယ်ပြကိုယ်ပြသွားကြတော့ပေါ့နော်အဲ့ဘခေါ်နိုင်ပြောနိုင်မတွေ့နိုင်မမြင်နိုင်ဘာဖြစ်ဖြစ်သွားကြတာပေါ့နော်အဲ့ဒါနေလို့ကြာပြီးအတွေ့အကြုံချက်ပြီးဟောဖြစ်သွားကြတာသူကဘို့ဘို့ပြီးတော့ကွဲကွဲလာကြတာမဟုတ်လားခုလေဒီလိုပါပဲသူကဟာလေတယောက်နဲ့တယောက်ဟာသိမတည့်ချောက်ဘူးပြတော့ဘို့ပါဘို့ရာသူပြောပြတယ်ဟောတော့ခင်ကျပြောပြတယ်လေသူပြောပြတယ်ဆိုတော့ဒီသူ့အိမ်သားပါတဲ့ဘို့နဲ့ဟိုကတဲဘို့ဘို့နဲ့တဲတဲတဲမတည့်ချောက်တဲ့ကြဘူးဆိုတာသူတို့တယောက်ကိုတယောက်အလိုမကျကြရတယ်တော့တစ်ဖက်ကတရားလိုမကျရဘူးတစ်ဖက်ကလည်းပြကြလုံးလို့တော့တကယ်တည်းဆိုတော့တစ်ဖက်ကအလိုမကျတော့မှလည်းသူကနေပြီးတော့အလိုမကျတာမှဖြစ်ဖြစ်နေအားပါကြည့်လို့လို့တို့ပါညာတဲ့လဲလဲလေးရောရောလေးထပ်ပြီးလိုက်လို့ရှိတယ်ပြည်လေတော့မှာပေါ့တော့အဲအဲ့တော့ခင်တဲ့တော့သူတို့ကအဲ့လိုမလေးထားကွာလည်းပဲအဲရှိတာဆိုတဲ့ပြန်စိတ်ဆိုးလေသူတို့စိတ်ဆိုးပေါ့နော်ဒါပေမဲ့အစတော့ကတည်းကသူများစိတ်ဆိုးခံရလဲနေလို့နေမှာပေါ့နော်ဒီလိုသူများစိတ်ဆိုးလိုက်ရင်တော့လေသူလည်းဆိုးပဲပေါ့လို့ရှိပါတယ်ဟုတ်ပါဘူးဆိုးတော့တာဆိုးတော့ဆိုးတော့ပါပဲသူတို့ဒီမှာအခုမင်းမြတ်တောက်တိတောက်ပေါ်လို့တဲ့ပြန်စိတ်ဆိုးလာကျန်နေတဲ့စိတ်တော့ပါတယ်ကဲကြည့်ပါလားဗျာတော့ဟုတ်တယ်ဒါဆိုတော့ဘာလို့ဘာတွေ့ပါဦးတဲ့ဟောဖြစ်လာเนาะတကယ်တော့သူများစိတ်ဆိုးရင်လည်းဘာကြောင့်လဲဆိုတာတော့ပဲဒီလိုဟောကနေပြောဖြစ်ဖြစ်ပြီးပြန်ပြီးတော့ဒီမဆိုးလို့ရှိတော့မေးနိုင်တာပေါ့เนาะအဲမမေးနိုင်ဘူးလို့ဆိုရင်တော့သူကောက်ရင်ဘာလဲကောက်မှာပေါ့เนาะအဲလိုဖြစ်ရင်ကတော့ဆိုရယ်လူတရားတယောက်တယောက်ပြဲကြတာဗျာเนาะအဲလိုမျိုးလူဖြစ်တာဖြစ်တဲ့အတွက်လူတရားတယောက်တယောက်ဟာကြားလေးမတည့်လေးဖြစ်ဖြစ်ပါတယ်ကျောက်ချောင်းမပေးတတ်တော့တော့ကျောက်ချောင်းပေးတတ်တော့ဘုန်းတော်ဘုရားရှင်ပြောတယ်အဲ့ဒီဘိုင်ဆရာကဝရဏတိဝိရဏဝိရာတိသမန္တိတာကုဓာဇနာဟုတ်တော့ယန္တုကိုရယတခုနဲ့လုံးလို့ရှိတယ်ဘယ်တော့ဘာရမကြီးဘယ်လိုပြောတာတော့ကာသလျာအဲ့လိုပြောတယ်ဒါဝိရဏဝိရာတိတာသမန္တိတာကုဓာဇနာကုဒါစံဖေရောဖြစ်ဖြစ်ပြောပြတာနော်။ဟာအဲတမန်ဒီရိနေစတာနိုင်မရှိဘူးခင်ဗျာ။ဟုတ်တော့။အရေးဘူးလို့ပြောတာတော့အဲလိုမျိုးဖြစ်တဲ့အတွက်တယောက်ကနေပြီးတော့သိဆိုးတယ်ဆိုရမူတာပဲပေါ့နော်။အဲရမူပြီးဆိုရင်သူရမူတာဟိုသာကိုသာရညာနေတာတော့ပြ။ဘယ်တော့မှမကြိတ်တော့ဘူး။ဘုရားပြောတဲ့ဟာတော့
အဲ့လိုမျိုးလိုဘုဒ္ဓဘုရားဆွေဟောခဲ့တဲ့ဟာရှိတာဟာရတော့အဲ့လိုမျိုးလိုဖြစ်တဲ့အတွက်အဲသမီးတို့လည်းတိတိချာချာလေးပတ်ထားကြတော့ပတ်ထားရတော့ဘယ်တော့မှတို့တော့ရတော့ဖြစ်ဘူးဘယ်တော့မှဖြစ်ဘူးတတ်နိုင်တဲ့များသည်တွဲရံပြုလာရဲ့တော့ကဘုရားနေပြီးတော့ဖတ်ချုပ်ဖြစ်တာတို့ဘုရားနေပြီးတော့ဘာလို့လို့လို့ဖြစ်တာလဲဒီချောပါတော့ဖြစ်တာလို့ပေါ့ဘူးပေါ့တာကိုကနေပြီးတော့ဖြည့်ကြည့်ပြီးတော့အမှန်တိုင်းလေးတုံ့ပြန်ပေးရမှာပေါ့နော်ကိုကနေသာရန်နဲ့မတုံ့ပြန်ညာဖြစ်ပါဘူးညာတော့ဖြစ်ပါအဲ့တော့ရန်နဲ့မတုံ့ပြန်ရင်ဘာနဲ့တုံ့ပြန်မလို့ဘာနဲ့တုံ့ပြန်ရမယ်လို့လည်းသိမသိပြန်တော့သူကဘုတ်ခံရင်လည်းပဲပူဆိုးသွားပဲပူဖိလာပဲလို့ဆိုတာပြောလည်းချင်တာမဟုတ်လားဟုတ်တယ်အော်အဲ့ကြောင့်မလို့လည်းလည်းပဲဟုတ်ခါတော့ရှာလေးတွေတော်လေးကြာတော့တက်ပြောတယ်ပြောတာပဲဟုတ်ပဲတော့ခတ်တာဘူးတယ်ကွာလည်းလည်းဘာခတ်တာဘူးဆိုရင်တော့လေရားတော့ဖြစ်မှာပဲဗျာတော့အဲလို့ဆိုတော့လူပြားပြားကြီးနဲ့မနေဘဲနဲ့တယောက်တည်းတည်းတယောက်တည်းနေတဲ့ခါကျတော့ထက်တော်ပါပေါ့နော်လူပြားပြားနဲ့နေတော့ဖြစ်မှာပဲသူ့မိသားစုအချင်းချင်းတောင်မှဘာဘိုးကြီးချင်းတောင်မှဘာဘိုးယူပြီးတော့ခါရပူတာပြရတာဒီဘာတွေဟုတ်တော့လားနော်ဟုတ်တာတော့ဒါသာသူကသူ့ရဲ့ကလည်းပုံတော့ထက်နေတယ်ဆက်ဒီလိုချေလို့တော့တော့ဟုတ်တော့ဟာသူ့ရဲ့တော့မကျေနပ်တာတွေသူအများကြီးလို့ဖြစ်တာတော့သူကတော့လူကတော့ဘယ်လိုမှတော့ရမလို့ပါခိုင်းရမလို့ပဲနဲ့သူကရလို့ရင်လည်းပဲဝယ်ရမလို့သူဘာလို့ရလို့ထားလဲလို့သာသူကြီးကရမေးပြီးတကလားအဲ့လိုမျိုးဤပေါ်ရပြီတော့ကိုယ်တော့ဖြစ်ရပါဘူးလို့ပါကြပြောပါတော့အဲ့လိုပေါ်တာတကယ်တော့ဖြည့်ရှင်းတယ်ဆိုရစနစ်မျိုးတိကျတော့မတိတာဖြစ်တဲ့အတွက်သူရလို့ရတော့အဲ့ခါလဲရလို့ပါပဲဆိုတာပြောတော့ဖြစ်တော့တာနော်အဲ့ဒါကတိလို့တော့ခံဘူးဆိုတာပြောတယ်ပေါ်တော့အဲ့လိုပဲတုံးတယ်ဆိုရင်တုံးတယ်ဒါနဲ့ဆိုရင်ဒါနဲ့စကားနဲ့ဆိုရင်စကားနဲ့ဆဲတာနဲ့ဆိုရင်ဆဲတာနဲ့ပေါ်ရတုံ့ပြန်ကြတာအားပြသူကလည်းတော့အဲ့ဒါကကိုကလူတိပဲဘာတော့လူတိဆိုတာတတဝါတွေရဲ့အတိပြောပါပါဘာတွေလဲဒီတိုင်းပါပဲခွေးတွေလဲဒီတိုင်းပါပဲကျွဲတွေလဲဒီတိုင်းပါပဲနော်ပြောလို့ရှိရင်တော့သူ့သာဖြစ်သွားတော့သူ့ပတိုင်းလို့ပြေးရတော့ပြေးရတယ်ဒါတွေကတော့ပြတ်ချပြေးတာလို့ဆိုတော့အဲ့ဒီဖြစ်ပါတယ်ဒီလိုသာရေတတဝါခိုင်းရဲ့ဓမ္မတာအလို့သူပြောပါပါတော့ဒီလိုလူဆိုတဲ့သူကတော့အဲ့ဒီတတဝါခိုင်းချက်လူကြောက်ပြပါတော့ဟုတ်ကဲ့ပါအဲကြော်လုံးနဲ့လူကြောက်ပြဖြစ်သွားကိုရံလောက်တဲ့လူကိုရံပြမလုပ်ပါနဲ့ဟောပါသူလည်းပြောတော့နော်ဟုတ်ကဲ့ပြောမှမလုပ်ဟုတ်တော့လားနော်အဲသူလုပ်ချင်လဲသူ့ဘာသူရံလုပ်ပါပြီကိုကတော့လုပ်တာပဲပေါ့နော်မလုပ်ရင်တော့အဲရံကြော်တော့တာကိုယ်နဲ့သွားမှလို့ပြောကြတယ်နော်တနေ့စမြတ်ကြီးဒါရှင်းလင်းပါတော့သူရံလုပ်ချင်အောင်လို့ရံလုပ်ပြီးတယ်ကိုယ်ကလောနာကြည့်ချော်လိုက်ကိုယ်ကလောနာမရှိဘူးဟာဒီမှာမလို့ပေါ့ဒါသူဖြစ်ပါလေပေါ့အဲ့တော့တတ်တယ်ဘူးအဲ့ရှင်ညာလောက်တာတော့ဘယ်လိုမျိုးလေးပြောရမှာပြောတော့သူရန်တော့မလို့အဲ့ဒါဆိုရင်ရှင်ဒီသူဟာတော့ကျန်တဲ့သူဖြစ်မှာတော့သူကဆက်ကဒီတိုင်းတိုင်းနေမှာပေါ့ဘူးတော့တခြားလည်းတခြားကြီးရပါဗျာတော့အဲ့တော့ဒီနေ့ဆိုရင်နောက်ထပ်ပြန်ကြိုးပါမယ်နောက်နေ့တိုင်းပြည့်တော့တော့ကျွန်တော်ချင်နေတယ်ဆယ်နှစ်တိုးတာပဲဟုတ်လားအဲ့လိုဆိုတော့တကယ်လို့ပြန်တချို့ဒီတာပြီးဖြစ်တဲ့ကြီးကိုလည်းရတားလုပ်နေကြတယ်ကိုရဘုရားဒုဗိဖြစ်တယ်ရောဒီနေ့ကြောင်းကျော်သွားပြီးတော့လေရောက်သွားအဲ့ဒီရဲ့ဒီလရှိကြီးကဟုတ်ကြီးရဲ့ဟိုဘော်တော့အဲ့ဒီသူကဒီလရှိကြီးပေါ့ဟုတ်ကြီးရတော့အဲ့ဒီလရှိကြီးကြောင်းတဲ့ဟိုဈေးနေပါမပြောနဲ့တော့ဗျာခါလေးကြောက်ရတာ။ကိုယ်ကရံလောက်လိုက်တာပါအလွန်မဲလို့ပြောတာ။ဒီတော့ဟိုလူပတ်ပြီးလို့လောက်ရံလောက်တယ်လို့ပေါ်တော့ဒီခေတ်မှာအောက်ဝရတာ။သူကတော့ဖြစ်ဒီအသက်ကြီးလေရံလောက်တာလည်းပိုးပို့ပြီးရံလောက်ဖြစ်ဖြစ်လာတယ်ဆိုတော့ဒီသူအသက်ကြီးလေပချတာလည်းဖြစ်ရတော့မှာပဲခေါ်တာ။တကယ်တည်းဆိုရင်ကတော့လူဟာရံတာမလုပ်ဘူးဆိုရင်ကျေလူကတော့ခေခေရပါတယ်။တော့လူကျေလူကတော့ပြုတ်ပြတာတော့သောက်ချောက်တာတော့လည်းပဲ။ကိုမလေးပါဘူးကွာတော့။ရန်သူကမဟုတ်ရင်ပေါ့နော်။ရန်သူဆိုရင်တော့ခေပြုတ်ပြချင်ပါ့မယ်သောက်ချောက်။ပေါ့နော်။
ကျသူတော့ကိုလေးတွေ့ရတဲ့သူကမဖြစ်နေပါတော့ခိုင်ပဲဆိုပြောရမှာပေါ့နော်ခုကြည့်ပါလားနော်တလားနေတလားနေတဲ့တကြတာပြီးတော့အာမြို့နယ်ကြီးမြို့နယ်ကြီးတိုင်းမြို့နယ်ကြီးတိုင်းလို့သူပဲဗျာအဲ့ဒီကျတော့ဟိုတကပြောတယ်ဘိုးကျော်ကနေတော့ပုံသက်တွေ့ရနောက်ကနာတပိုင်းကျော်ကျော်လောက်ဦးကြီးတဲ့ကုတ်ကားကဒီကုတ်ကားနေကြပါမှာလာနေရောက်ခိုင်သပြလိုက်ကြအဲ့ဒီရွာမှာစစ်တပ်ကလာချထလာဆလိခိုင်းရလောက်ရှိတယ်ဆိုတော့ရောမှာစစ်တပ်ချည်ရတာနဲ့ကိုလည်းအဲ့ဒီလားနေရောက်ကိုအတတ်တာကြီးတယ်ဗျအဲ့ဒီလိုပေါ့သူဟာတော်တော်ကိုခုတ်ဘူးလို့ပြောရမှာပေါ့နော်အဲ့ဒီလိုမျိုးလို့တပ်ဖြစ်တယ်ဆိုတော့တော့အဲ့တော့အဲ့လိုပဲတပ်ဖြစ်ခံရတော့ဝုန်းတီးတယ်ဆိုတာကတော့တော်တော်ကိုလွတ်အားလို့သာပေါ့လိုပြောရမှာပေါ့နော်ဘယ်သူများကိုအဲ့ဒီလိုနေတာကိုကြည့်တယ်ဘာလဲမလုပ်ရဘူးလေအဲ့လိုမျိုးလို့မလုပ်လို့ရှင်ဒီလိုပဲယူရမရှင်ပြောနေတာပဲတွေ့ရတဲ့လူတွေနဲ့အတူနေရတာပါပေါ့နော်အဲ့လိုပြောနေရတဲ့အဖြစ်ကြောင့်ကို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 ဒီကြတယ်လို့ပြောမှာပေါ့နော်အဲ့လိုပဲဘုန်းတော်ဘုရားစီလည်းအကြီးကဘာပြောတာလဲဆိုတော့နိဗ္ဗာန်ဆိုတာပြောတယ်နိဗ္ဗာန်ဆိုတာဘာပြောတာလဲရေးချချင်းနေရဲ့ဆိုတာပါပြောတာလူချင်းလူပြောဝေးပြောနေနေတာတကယ်တော့ဘယ်လိုပဲရပါဖြစ်တာအဲသူ့ level ကွာဒီတော့ဆော့ချစ်တယ်ဖြစ်နေတယ်ကို level လိုအပ်တာရှိရင်သူကဒီလိုဆော့ဆော့ချစ်တယ်ဖြစ်နေတယ်ဟုတ်တော့တာနော်အဲဒါဆိုလို့ရှိရင်ကတော့ဒါပြောနေစရာပဲပေါ့လားဥပမာပြောကြသူဘုန်းတော်ကိုယ်ကဘုန်းတော်ပါလို့လေပါလို့တော့ဘာမှမလုပ်ဖဲနဲ့ဟိုလည်းပဲစားစရာတွေလည်းဟောပဲဒီသာပေးကြတာပေါ့လားအဲ့ဒါလိုပဲဝတ်စရာလေးပေးကြတာပဲကတော့ဒီလေးပြတဲ့ဆရာဆိုလည်းဘုန်းတော်ပူဇော်ထားတာလေလို့ရှိပါဘူးဒီကျောင်းကြီးလေးဆောက်ပေးပါအဲဒီဒီဘိုင်းကြီးဝယ်ပေးပါနဲ့တခါမှမပူဇော်ဘူးအောင်တော့အဲသူတို့ကသူတို့ကျောင်းကြီးဆောက်ပေးကြတယ်ဘာလို့ဆောက်ပေးတာလို့ပြောလို့ရှိတယ်ဘုန်းတော်ရန်သူမဟုတ်လို့ပေါ့တော့ရန်သူမဟုတ်တာလည်းမကြတော့နဲ့သူတို့တည်းကမိတ်ဆွေဖြစ်လို့ပေါ့တော့ဒီပြည့်နေတော့သူတို့ကစားစရာလည်းပြပြကြတယ်။အဲဒီစရာလည်းပြကြတယ်၊ပြည့်ပြည့်လည်းပြကြတယ်။အခုတို့ကသူတို့ဘာများလဲ၊ကြီးဝါရေးကြီးဝါရေးပိုင်းဆိုင်တူကြီးဘူးလို့လည်းဘာမှကုသဘူးအောင်ပြ။ဟုတ်တယ်လား။အဲ့တော့ဘာမှကုကြည့်ဘူးပဲနဲ့အခုလိုမျိုးလို့တရားသမားကြီးပြတာလေတော့ဟိုတို့ကကြားရည်ရည်ကြီးတာတော့အဲ့ဒါကြီးတော့တော်တော်များပြောတာပေါ့။ကဲဒါလေးနဲ့ကိုပဲသူတို့ကလည်းတော့ဘိုးတို့တော့ချောက်ကြတာဟုတ်တယ်လို့ဘုန်းတော်အဲ့လောက်ကလေးနဲ့ပြုတော့ချောက်တော့ပြောလဲတော့ချောက်ပြန်တော့သားကြီးကလည်းပူရဝတ်ကြတယ်လို့ပြောပြမအေးတယ်မကောင်းဘူးပြောလဲမသိဘူးအစီကပြပေးနေတယ်ဟုတ်တယ်လားနော်အာဘကိုကိုသွားကြည့်တယ်သူကတ်လိုက်ဖို့ပဲအကားနဲ့လာခေါ်ပဲတယ်ဟောပြောကြတာပေါ့နော်အဲ့တော့သွားစရာလည်းမဟုတ်ဘူးစားစရာလည်းမဟုတ်ဘူးပြောကြတယ်အပြည့်လို့လဲသေးတော့ဒါဘာလို့လို့လဲလို့ပြင်ပြအောင်ပြောလို့ပဲဗျဘုန်းတော်ကတို့နဲ့မပြေမပြတ်ဘူးပြောလိုက်ဟုတ်လို့လည်းသူကဘာကူကြီးပါလဲတဲ့ပေါ့တော့အဲ့ဒါကိုကြည့်တော့ဘိုးဘွားလည်းဟိုကချီပြားတရားချီပြားနေတော့လည်းမဖြစ်ဘူးပေါ့တော့ဘုန်းတော်လည်းကြီးတော့ဗျာနဲ့ပေါ့ဒါကြီးတာပဲပေါ့တော့သူတို့ဆောက်ပြီးတဲ့ကျောင်းကြီးဒီကျောင်းကြီးကလူမဟုတ်ဘူးဘယ်နဲ့ပြကြလဲနဲ့ကြီးတာလည်းပဲအဲ့ဒါသိလည်းမဖြစ်ဘူးနေပါပေါ့တော့အာဒီဝိုင်းကြီးကတော့ဝေနံဖြစ်တော့ကြိုက်လို့ပါဘူးပါကြတဲ့ပြေလဲဒါလည်းကြီးနေတာပဲပေါ့တော့ဒီဝကြီးလည်းအားဘိုးကြီးပါဘူးပါကြတဲ့သူကြီးများတာပဲပေါ့တော့အဲ့လိုလည်းဘာမှကြည့်မများတတ်ဘူးအခုတော့တကယ်ကိုဒါတိမြအောင်ကိုပေါ့ရောက်ပြီးနေတယ်ဆိုတော့ကျွန်တော်ကလူရဲ့ကူညီကြတာပဲဗျာတော့ဘဝတကူလောက်ကိုင်စားတော့နေတယ်ဆိုတော့လည်းပဲဒါသူတိတ်ကြီးကူညီကြတော့လို့ဆိုတော့လည်းကူညီဘူးပေါ့နော်ဘဝတကူလောက်ကိုင်စားတော့နေတာဟုတ်တော့လည်းသူလည်းကူညီကြတာဗျာဒါအဲ့သူတို့လည်းပဲတက်ကြီးလာလို့ဖြစ်တော့ဘဝတကူလုံနိုင်တော့ပါဟုတ်တော့နော်အော်မလုံနိုင်တော့ရင်လည်းကူကြီးမဲ့လူတွေအပြစ်ဖြစ်နေအောင်ဆိုတဲ့ကဘလို့ပဲရပ်ချအောင်ဒီချာရောဟောတော့လည်းလိုမရလို့ဖြစ်အောင်ဒီချာလို့ပြောမှာတော့ဒါစင်းနဲ့ရမပြည့်ရတဲ့ရှိပါဘူးဗျာဘုဒ္ဓမြတ်စွာဘုရားတကယ်ကြီးချမ်းစေခြင်းလဲဆိုတာအဲ့လိုဖြစ်စီခြင်းတာပဲဗျာအဲတကယ်ကြီးချမ်းစေခြင်းဟာအဲ့လိုဖြစ်စီခြင်းတာဆိုတော့သူတရားဟောတာပေါ့သူလည်းတရားရှာတာပေါ့သူရှာတဲ့တရားပါတော့โอ้ตะคู่ผิดตาเหรอครับอะไรผิดตาหรอผิดตาอ๋อเจ้าตะคู่ชื่อผิดตาบ่
တော့အကြောင်းတစ်ခုอ่ะဟောဒါပြဘာလို့ဖြစ်တာလဲဆိုတော့အဲ့ဒီအကြောင်းတစ်ခုရဲ့ရှေ့ရလည်းပဲဖြစ်ဖို့ရအဲ့ဒီအကြောင်းဖြစ်ဖို့ရအကြောင်းရှိလို့ပဲတခါအဲ့ဒီအကြောင်းဖြစ်ပြန်တာပေါ့ဆိုတော့တခါအဲ့ဒီရှေ့ရအကြောင်းဟောဘာလို့ဖြစ်တာလို့ဆိုတော့အဲ့ဒီရှေ့ရအကြောင်းရဲ့အကြောင်းရှိလို့ပဲအဲ့ဒီအကြောင်းလည်းဖြစ်တာပေါ့ဟောတယ်ရှင်းရှင်းတွေ့ပါတာဗျာတော့အဲ့တော့သူဟာဟောဘယ်ရာဖြစ်ဖြစ်အကြောင်းရှိလို့ဖြစ်တာလဲဟောတိကျတာပေါ့တော့အဲ့လိုတိကျတဲ့အခါကျတော့အဲ့ဒီအကြောင်းအကျိုးတရားကိုသူစပြီးတဲ့အခါအဲ့ဒီတိရာကိုပဋိစ္စသမ္ပုပ္ပတ္တိယဒီလိုပြောတာပဲအဲ့တော့အဲ့ဒီပဋိစ္စသမ္ပုပ္ပတ္တိယဆိုတာတော့တော့ကိုနိုင်လေတယောက်ကိုလောကကြောင့်ကောင်းနေတာတော့အဲပဋိစ္စသမ္ပုပ္ပတ္တိယမှာပုပ္ပတ္တိယတရားပါကိုဒီခိရဝါဒပါတာပဲနေအောင်ပြောတော့ခိရဝါဒပါတာကိုဥဆောင်နေတဲ့ခိရဝါဒပုပ္ပတ္တိလည်းမသိချဘူးဗျာအဲဒီခိရဝါဒပုပ္ပတ္တိတွေဘုရားဟောခဲ့တဲ့တရားတွေလို့ဆိုတာကိုနှုတ်တဲ့အာကုန်တစ်ခါနှုတ်ကိုဆောင်ပြီးတော့ကိုပြန်နိုင်တယ်ဟုတ်တော့အဲ့လိုပြန်နိုင်တဲ့အတွက်နှုတ်တဲ့အာကုန်ဆောင်ပြီးကြလာပြန်ပြနိုင်တယ်ဆိုရင်အာဒီကဘာတကပုဂ္ဂိုလ်အဝိနည်းတရာပုဂ္ဂိုလ်အတခါလည်းအဆရှိတယ်ဟောသူတို့ဝေဒစိတ်တွေကိုပေးတာဗျာတော့အဲ့ဒီလူမျိုးသားသူတို့ကတောက်ကက်တာ၆နေတာဟောအဲ့ဒီဟာတွေရဲ့အနေနဲ့ပြည့်ဘူးဗျာဟုတ်တော့ဥပမာအဲတပည့်တို့ကိုယ်တိုင်ကြားဘူးဒီလေကလသုတ်တာဟုတ်တော့ဝိတ္တသုတ်တာသူကြားဘူးတာပေါ့နော်ဝိကလသုတ်တာပေါ့နော်တကယ်တကယ်ပါမသိဘူးဗျာတကယ်ပါမသိဘူးလို့ဆိုတော့ဘဘလိုပြန်တာဘုလားပြန်တတ်ပါတယ်ပေါ့ကွာကြားရတာကွက်ရတာလူပိုက်ဆိုးလေးရှောက်တွေလဲလို့မပီဝဲနဲ့ကြောက်နေတယ်ဗျာဟောသူလူပြောတယ်ပေါ့နော်လူပိုက်ဆိုရင်ရှောက်တွေပြီးတော့မပီဝဲကြတယ်တရားပြောတော့ဟုတ်ပြီလူပိုက်ဆိုတာဘယ်လိုခါတော့သူတို့မေးပဲဆိုရင်ဟောဘယ်လိုပြောလဲနော်ဒါသူပြည့်ပြီခိုးတယ်လူတဲ့တဲ့တဲ့သူတို့ရဲ့ဆောင်သားများနဲ့ပါတယ်သူအဲအဲ့လိုမျိုးလို့ပြောမှာပေါ့နော်အဲတကယ်တော့အဲ့လောက်ကိုမိုက်ပြောတာဖြစ်တယ်သူမိုက်ဆိုတာအတိတ်တရားနဲ့တူမိုက်ပြောတာနော်အတိတ်တရားနဲ့ဆိုတာဒါဖြစ်ရဖြစ်နေတယ်ပေါ့တော့တော်ပါအော်သူတို့လည်းရဖြစ်တယ်ဆိုတော့အတိတ်တရားနဲ့လို့လည်းပြောပါတာနော်တကယ်တော့မြတ်စွာဘုရားဟောခဲ့တာအာဥဒ္ဓစီရေကိုလည်းမိုက်သူရဲ့ဆရာကလူများစုပေါ်တော့အဲ့လူများစုကအဲ့လိုပဲငါတော့လာဖြစ်တယ်ငါလာဖြစ်တော့ငါတော့ခံဆိုတော့ဒီလိုရှိတယ်ပေါ့လားတော့ရှိတယ်ဘယ်သူလဲအဲ့လိုဖြစ်ရပေါ့လားတော့ငါလာဖြစ်တော့ခံဘူးပေါ့အဲ့လိုမခံဘူးလို့ဆိုတော့အဲ့ဒါလည်းလူပိုင်းပြင်းနေတော့ဝင်သွားပါလို့ပြောကြတယ်ပြတော့အဲ့ဒါလူပိုင်းပြင်းနေလို့ကိုကိုကိုသိတော့တော့တခါသွင်းမိရင်ဟုတ်တော့လူပိုင်းပြင်းနေကိုတခါဝင်မိရင်တော့ဘယ်လိုခရတ်ခဲရပြအဲ့လိုဖြစ်သွားတာဗျာအဲ့လိုနဲ့ပဲအစတခါကိုမသားမြင်နိုင်တာဆိုပြီးတော့နောက်ဆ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 က်လူပဲဖြစ်သွားတာအဲ့ဒါဝင်အားလုံးလို့လို့လူတွေဖြစ်တဲ့ရာစုကိုဝှထုတ်ခြင်းအဲ့ဒါကိုဘယ်လိုဖျားပြောတာဗျာအဲ့လူပိုက်ကိုပြီးဝဲလို့တော့ဘယ်လိုမှမတိုးတက်ဘူးဘယ်လိုမှမငြိမ်းချမ်းနိုင်ဘူးဘယ်လိုမှနေတော့ပြောင်းနိုင်ဘူးလို့ဆိုတဲ့ခါကျတော့အဲ့လူပိုက်ကိုဒီအားရတော့အဲ့ဒီလူပိုက်ဆိုတာဟာပုထုတဲ့မဟုတ်တဲ့အရိယာကိုအရိယာဖြစ်တဲ့ပုဂ္ဂိုလ်လေးပါလို့ပြောတာအဲ့ဒါဆိုဥပတိဝိရိယအဲ့တော့အဲ့ဒီပုထုလူလေးမှမဟုတ်တဲ့ဒီအရိယာမဟုတ်တဲ့ပုဂ္ဂိုလ်ကိုဒါလူပိုက်လို့ပြောတယ်လို့ဆိုအောင်သူ့ဒီပုဂ္ဂိုလ်ပတိရိယအဲ့လိုပတိတဲ့အခါကျတော့သူတို့ဟာသူရဲ့ပြည်ကိုခိုးတယ်လို့သူရဲ့အကျက်တဲ့လူအဲ့လူလောက်ပဲဝိုင်းကြည့်ချင်တာပေါ့နော်အဲ့တော့အဲ့ဒီလူပိုက်ဆိုတဲ့စကားလုံးရဲ့စကားနဲ့ကြည့်လို့ရတော့ကဲအဲ့ဒီမင်္ဂလာတုတ်တာမသိတာလားလို့မေတ္တာတုတ်ကြတော့မသိတာမေတ္တာဟုတ်ပြီမေတ္တာဘွားမေတ္တာဘွားကိုချပါကြပါစေဆက်ဆက်ကြပါစေတဲ့ပဲဘွားခိုင်းတာပေါ့လားကြပါကြပါစေဆိုတာနဲ့အများကြမ်းပါပါမဟုတ်တာကြီးဗျာနော်အမှန်ပါအဲ့တော့အဲ့လိုဘွားနေတဲ့အတွက်ကလည်းအလကားအချိန်ကုန်တာရှိတာပဲပြောကြတော့နော်အမှန်တကယ်တိုင်းကတော့မေတ္တာဆိုတာကကြောက်ပါစေလို့သိထားတာကိုဒီပါတကယ်တည်းကတော့သူ့ကိုချမ်းသာပြီးတဲ့အဲပြောမွေးစေတယ်ဆိုတော့ဘာလို့လို့ဆိုတော့သူလှု
်ဆရာရှိတာသူမလုံနိုင်လုံတတ်ဘူးဆိုရင်ကိုယ်လည်းလုံနိုင်တယ်လုံတတ်တယ်ဆိုရင်ဟောကူလို့လုံပေးလိုက်တက်ကလို့ခေါ်ပါတော့တက်ကမေတ္တာလို့လို့ခေါ်ပါတော့နောက်တစ်ခါသူနဲ့စကားပြောတဲ့သူရှိတယ်သူကမဟုတ်ဘူးသူမဟုတ်တယ်လို့ကြီးခါလိုက်ပေါင်းပေါင်းကတည်းကတပ်ပါမှပြည့်ပြောတယ်ဒါကတော့မဟုတ်တာအဲ့ဒါသူတို့တွေသူကဘာလို့ဖြောင်းဖြောင်းဘာကလေးပြောရတာပေါ့နော်အဲ့ဒါပဲပါကျောင်းသူ့ကိုဖြောင်းဖြောင်းဘာကလေးပြောချင်တာကဘာပဲတာလို့နော်အဲ့ဒါလို့သူ့ကိုတစ်စုံတစ်ခုလုတ်ကိုက်ပေးရမယ်ဟာပြည့်လဲညော့ရင်ဆရာတို့လို့နဲ့သူလို့မဟုတ်ဘူးပေါ့နော်တကယ်ကိုကိုကကြီးကြီးသာသာနဲ့ကွာသူဖြောင်းဖြောင်းဘာကလေးပြုတ်ကူလာပေါ့အဲ့ဒါလေဥစုမေတ္တာလို့တက္ကမေတ္တာဥစုမေတ္တာသူ့ဥစုမေတ္တာသူ့ဥစ္စာမေတ္တာမေတ္တာနဲ့မေတ္တာပေါင်း30နဲ့ဆားချက်ရှိတယ်နော်တက္ကောဥစုစာသူ့ဥစုစာသူ့သောသတ္တပုတ္တနာတိပါတိနဲ့ပါဠိလိုရပြောတော့ပေါ့နော်တကယ်ဆိုတော့ကိုမေတ္တာရားကျင်တယ်မေတ္တာပွားကျင်တယ်အဲ့လိုပဲအဲ့ဒီမေတ္တာဆိုရတက္ကမေတ္တာဥစုမေတ္တာသူ့ဥစုမေတ္တာမေတ္တာသူ့ဥစ္စာမေတ္တာဒီမိသားစုကိုကိုပွားပါဗျာတော့အဲအဲ့ဒါတော့ဘိုးလို့ပြောရတယ်ခါလေအဲ့ဒီလိုမိသားပွားကြရင်ကိုလည်းချစ်ခင်သူကရားပြဖြစ်လာကိုကလည်းချစ်ခင်ရတဲ့သူကရားပြဖို့လို့ဖြစ်လာတာအဲ့လိုမိသားပွားကြဒါဟိုကတို့ဘုန်းကြီးတွေတပါးပါတယ်မပေးတာနော်သူတို့ကိုလည်းမိသားကိုပွားထားပါဦးဗျာအဲ့လိုပြောလို့နော်ဘုန်းကြီးဆရာဆောက်ဆောင်အောင်ပြောရတော့အဲ့လိုဖြစ်တယ်အဲ့တော့ဒီလရှိဆိုတာကြာတော့ဘောလို့လည်းသူဆရာဖြစ်တဲ့ဒီလရှိတဲ့အတော့ကိုဒိတ်တူတာပြောတယ်နော်အဲ့လိုသူဆရာရဲ့ဆရာဖြစ်တဲ့တော့ဤသူဝေရီဆိုတာကြာတော့ရိုက်တော်ရိုက်တာဆိုပဲဒီလရှိပြောလေးတာသူဆရာဖြစ်တဲ့ဒီလရှိကိုဟိုဟိုဘလိဘက်သွားပြီးတော့သူဝေဆရာဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ပေါကရာပဲသူကပေါကရာလားဟုတ်ကဲ့ဟာသွားပြီးမတရားဟောတာဆရာဟောလို့အဲတရားဟောဖတ်ပြီးလို့အဲရိုက်လာတယ်ဒါရိုက်ဆုံးပါတယ်ဗျာเออเอาโหลโซย้ายได้เนาะที่ว่าเราอยู่บล็อกยันทันกันแหละเนาะอุสุก็ผิดปูก็อุสุแท้ๆเองสรว่าอเปียวผิดๆอปิ้วผิดๆชอบมากเลยอ่ะสรย้ายเกลือก๊อกเกลือสรเนี่ยไม่รู้ลงไปแล้วชอบมากกว่าเนาะเออไอ้เรื่องผิดเนี่ยไม่ได้จริงเนาะเนาะเนาะไอ้เราสรุปแล้วก็เนี่ยมิตรบัวนี้โหไม่ตื่นได้หรอกมิตรอ่ะไม่บัวได้จ้ะมิตรบัวนี้บ่รู้ไม่ตื่นได้หรอกသူတို့ဟာအပိဓမ္မာတွေပဲပရမတ်တွေပဲသိနေတာဆိုတဲ့အခါကျတော့ဝိဒါပွားကြီးမတတ်တော့တာလို့သူပြောပါတော့အဲ့တော့လူတွေဟာတကယ်ကိုပဲဒါမသိနေကြဘူးသူပြောပါတော့ဘာလို့ဆိုတော့အဲ့ဒီဘုန်းကြီးတွေရဲ့အဆုံးအမပဲရတယ်ကြတာပါအဲ့ဒီအဆုံးအမဆိုသူတို့ဘာမှမဆုံးပါဘူးမင်္ဂလာတုပ်လေးရွတ်သွားတာလို့ဝိဒါတုပ်လေးရွတ်သွားတာလို့သူတောင်းကြည့်တော့ပြန်သွားကြတာပဲပေါ့လားအော်သူတို့လည်းမသိဘူး။တကယ်သာကြားရတဲ့သူလည်းမသိဘူးသူကဘာကြိုးရအောင်ဘာမှကြိုးရအောင်ပြတော့အဲလိုမျိုးလိုဖြစ်တဲ့အတွက်ဒါလူတွေကဒါညှိချတာလို့ပြောကြတာတယောက်နဲ့တယောက်အကျန်တိပွားကြတာလို့ပြောပါပေါ့နော်။လူတွေကသာအရမ်းမဖြစ်ဖို့ပိုင်ဆိုင်ရတယ်။အဲလိုတက်ကလို့ဆိုတဲ့ကိုကသူများမတတ်နိုင်တာကိုကတတ်နိုင်တာဆိုကိုကြည့်လိုက်။အဲသူများကိုလည်းခါရပြောစရာရှိတော့မှပြောလိုက်ဘုရားနော်အဲသူများနေပြီးတော့ကိုယ်ပြုရပေးတဲ့အချိန်ပဲပဲဓာကြီးတာတာခလိုက်ဒါပြီးသားဆရာမလုပ်တဲ့လူကတော့မလုပ်အောင်ဘူးပေါ့နော်အဲကြီးတာလက်ခလိုက်အော်အဲ့ဒီလားဒါအဲ့ဒါကိုတော့တတ်တဲ့တခါကြိုးစားပြီးတော့လုပ်ဆောင်ကြည့်ပါမယ်တဲ့ဟောပြောရပါတော့ပေါ့နော်မုတုဓာတိပါဠိလို့ဆိုမုတုဆိုတူကြရမယ်ဟောဓာတိပါဠိတော့မပထောင်းအောင်ဘူးပေါ့နော်အဲ့ဒီလိုမျိုးလို့မေတ္တာပွားတိတာကိုလူတွေဒီကိုတခုမတင်ပြန်တော့တခုမတင်တာဘာဖြစ်လို့တော့အဲ့ဒီစာပေကိုလက်မချင်လို့ရတော့တင်ပါပြန်ဘယ်လိုဆိုတော့ဘာလို့လက်မချင်တာလို့ဆိုတော့သူကမြင်ပါရရပါမြင်ပါတယ်လို့ပြောအဲကာမဒုက္ခလိကအပြင်လို့ဆိုရဲကာမဂုဏ်အပြင်အတ္တကိလေသာအပြင်လို့ဆိုရဲကာမဂုဏ်မရှိတဲ့ယူပါဟယူပါအပြင်အဲ့အပြင်တစ်မျိုးလောက်ချတာပေါ့တော့ဒါမှအပြင်နဲ့လှုပ်လို့လို့အယူပါအယူပါအပြင်နဲ့လှုပ်လို့လို့အဲ့လိုဆိုဒီအပြင်တစ်မျိုးနဲ့ဒီတော့ဘယ်လိုမှတရားဟုတ်ပါတော့အဲ့တော့အဲ့ဒါမှတော့ဘလောက်စာတွေတည်တည်အဲ့စာတွေကိုသူတို့ပြန်တတ်တာရှိတယ်
လို့ဆိုတော့သူတို့လည်းလောကကိုမတည်ဘူးနဲ့ဘူးလို့ပြောကြဆိုတော့တော်တော်လောကကြီးရေးချမှုပြတော့အဖို့တို့ပြအဲ့လိုတို့မဟုတ်ဘူးဘုရားပြတော့ဘုရားပြဘာလို့တလဲလို့ဖြစ်တာလူတွေကိုငြိမ်းချမ်းပြချင်တာဒါတပီတို့လည်းပဲအဖို့တို့နောက်ကိုလိုက်လာတယ်ပေါ့နော်တခါဖို့တို့ကလည်းဘုရားနောက်ကိုလိုက်လာတယ်ဟောဟောဘုရားကြီးကသူ့ဘေးကတော့တပီတို့ကြီးရောက်မှာပေါ့တော့တပီတို့ကြီးရောက်တယ်ဆိုရှင်ဘုရားကဖြစ်စေခြင်းနဲ့ဟာတို့တပီတို့ကကြားတယ်ဟာတို့ဆိုရှင်တပီတို့ကလည်းไล่ลงมาพอไล่ลงไปเสียอ๋อพญาไปได้จริงจังกว่าทีนี้อย่ามาเลยอ่ะโหอย่าจังมาเลยคือบอกว่าเนาะคุณหลูမျိုးหลูเตียนาราคุณได้กว่าน่าท่องนาราไอ้น่าท่องนาราหาคุณหลูจะมาขึ้นล่ะเลยหลูจะจี้มาพอล่ะครับพอจี้ไปเสร็จเนาะคุณไม่หลุดไหนได้ตะคุหลุดตะคุไม่หลุดไหนได้ตะคุหลุดนะโซจายเนาะเลยเนี่ยตะคุลงกูพญาပြောได้อะไรไล่นาใส่ลามาพอล่ะครับแล้วหลูไล่นาเลยพอล่ะခက်တာလည်းမဟုတ်ဘူးเนาะအဲ့ဒီဒါလေးလိုက်လာတာလည်းခက်တာလည်းမဟုတ်တော့လိုက်လာသွားပြီဆိုရင်တော့ကြီးတဲ့ဖြစ်သွားမှာပဲเนาะဒီကြီးတဲ့လူဖြစ်သွားပြီဆိုရင်တွေ့တဲ့လူတိုင်းကကိုယ်ခင်တဲ့လူဖြစ်ကုန်မှာเนาะတွေ့တဲ့လူတိုင်းကတရက်နီးနီးဝေးဝေးဟုတ်တယ်မလားเนาะလူမျိုးချင်းတူတူမတူတူသူကပြောတာချင်းတော့တူတူမတူတူเนาะသူပြုတ်မှုတဲ့အပြုတ်မှုကိုပြုတ်မှုတဲ့အပြုတ်မှုတွေအကုန်လုံးတယောက်နဲ့တယောက်ဟာဆန့်ကျင်ကြောင်ရှိဘူးဆိုရင်ကျစ်ကရင်းနေကြတာပဲပေါ့လားဘယ်လိုဆိုတော့လည်းပဲအကူကြီးရလည်းပဲသူ့လည်းကိုယ်ပေးဝေးရပါမခဲ့ဘူးကိုယ်လည်းသူကပေးဝေးရပါမခဲ့ဘူးဆိုတော့ဘာမှဦးရပါလည်းမကြောက်ကြနဲ့တော့တော့ဒါသာမကြမ်းချီရမလည်းမကြောက်ကြနဲ့တော့ဟုတ်တော့တရားမှလည်းမကြောက်ကြနဲ့တော့လို့ဟောအဲ့လိုကိုပြောရပါဗျာတော့ဘာမှကိုကြောက်ကြချင်တယ်ဘွားမှပြောဘာမှလေးနဲ့နေကြရဲဆိုတော့အဲ့လိုပြောရမှာပေါ့တော့အဲ့လိုနေတယ်ဟောကိုလေးကြီးဟောဟုတ်တော့အဲဒီရဝါဒဘာသာပုဂ္ဂိုလ်ရဲ့အညွန်ချက်ကိုရထားတဲ့မိဘလို့ဆိုတဲ့ဟာတိုင်းတော့တရှုလို့ရပြန်တော့အဲ့ဒါလိုက်လို့တော့သူကလည်းကိုယ်ပေါ်လည်းကြားတာတော့ဟုတ်ပါဗျာကဲသူတို့လည်းပြိုင်ခဲ့ဖို့လားသူတို့တို့ဒီတော့ဂျိုင်းပါပဲဟုတ်လားသူတို့ကကြီးလာလည်းဂျိုင်းပါပါပဲအဲ့တိုင်းပဲဘာလို့ခိုးတာတော့အဲ့လိုပဲအဲကိုယ်ဒီအဖေတို့အမေတို့ကသူတို့တင်တာပါသူတင်တာမဟုတ်တဲ့အတွက်ဟောသူတို့ကလည်းပဲအားလို့တပီးတော့ပထုပါတာကိုဟုတ်တော့အဲ့လိုဖြစ်တာပဲဆိုအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဟာကိုကနေပြီးကလာဩဒီဆုံးမတဲ့တို့ပြီးပြီးလို့မရဘူးပဲဟာပေါ့တော့တကယ်တိုင်းဆိုတော့တို့ဘုရားရဲ့ဆုံးမရပါပေါ့ဘုရားရဲ့ဆုံးမတိတူကဘယ်သူလို့ပေါ့ဟောဘုန်းတော်ကဘုရားရဲ့ဆုံးမတိတူတယ်ဘုန်းတော်ပြောတဲ့ပါရဘုရားတဲ့ကတို့ဆုံးမတဲ့ဟာတွေပဲလို့အဲ့လိုတိရပါဗျာတော့အဲ့လိုတိတော့ဘုရားကိုရှစ်ခိုးတယ်ဆိုရှစ်ခိုးတယ်ဆိုညွတ်တာပြောတာစိတ်ကညွတ်ပြောတယ်ဟာရှစ်ခိုးတယ်ဆိုတာတခါသူ့ချိန်သွားပြီးတော့လာကျုပ်ကျုပ်ထိုင်ပြီးတလောက်တွေချီတာပါရှစ်ခိုးတယ်လို့အပတ်ဟုတ်တော့သူပြောတဲ့အတိုင်းညွတ်ပြီးတော့လာကွာနေတော့သူပြောတာနဲ့ညီအောင်ကိုနေတယ်ဆိုနိုင်လာတာဒါရှစ်ခိုးနေတာတော့အခုလိုမျိုးလို့ကနားထောက်နေလဲရှစ်ခိုးနေတာလို့ပြောပါဘာသာကိုတွာလာနေလဲပဲသူရဲ့ညွန်ပြချက်နဲ့ရောတွာလာနေတယ်အချစ်ခိုးနေတာလို့သူပြောရမှာမဟုတ်လားအဲ့လိုဆိုတော့ပြားရှည်သွားပြီးထိုင်ပြီးချစ်ခိုးနေတာကဒါပြားကိုမသိပဲနဲ့ဟာလို့ဒီကကြောင့်တော့အဲ့ဆိုလို့လည်းတို့ပြားကညွန်ပြတဲ့အတိုင်းတို့နေတယ်သူရဲ့ပြောတာပဲဖြစ်ဖြစ်စားတာပဲဖြစ်ဖြစ်တွာတာပဲဖြစ်ဖြစ်တော့အဲပြားရဲ့ညွန်ပြချက်အညွန်ချက်နဲ့တို့ဟာကဲဒီအော်တော့ကျူတာနေတယ်လို့အဲ့လိုမျိုးလို့ညွတ်ပြီးအမြဲညွတ်နေတယ်ဆိုရင်ဟုတ်တော့အဲအမြဲညွတ်နေတယ်ဆိုရင်အဲ့ဒါကတော့ပြည့်ရှိခိုးပြည့်ရှိခိုးတယ်အားပြောရမယ်နော်ရှိခိုးလို့ဆိုတော့ညွတ်နေတယ်လို့ပြောတာပဏာမလို့ပါဠိလိုခေါ်တာနော်ပဏာမဆိုတာညစ်ချင်းလို့တွေ့ပြန်ရတော့ဘုရားကိုညွတ်နေတယ်ဆိုတာဘုရားကိုအောက်ပေးနေတယ်သူခိုင်းတယ်လို့မလို့လုံးသူလုံးတယ်လို့ညွတ်လုံးပဲအဲ့လိုပေါ့နော်အဲ့လိုမျိုးလို့ဒီရာတကယ်ကိုကိုဒါဘုရားကိုရှိခိုးနေတာလို့ပြောပါဗျာတော့အဲ့လိုနေရင်တကယ်ဘုရားရှိခိုးတယ်ဆိုတော့ဘုရားစီပါရှိတဲ့ဒီနေပါတရားပေါ့နော်အဲရမဖြစ်တဲ့နေရာပေါ့နော်အဲ့ဒါကိုဘုရားနေပြီးတော့သူ့ရှိခိုးသူ့ဒီမှာရှိတာအဲ့ဒါရှိတာအဲ့ဒါရှိတာကိုဘုရားနေပြီးတော့သူ့ခိုးနေတာကိုရှိခိုးတယ်လို့ခေါ်တာဗျာတော့တမန်ပါဗျာအဲ့လိုရှိခိုးတယ်လို့ဆိုတော့
ူညွတ်တာကိုယ်တိုင်ကိုယ်ကသူ့တရားဟာတွေကိုယ်ဟာဖြစ်ကိုယ်လုပ်နေရမယ်ဖို့လားသူ့ကိုယ်နေတာပြောကြတော့အဲ့ဒီရှိကိုယ်လဲဆိုလဲအဲ့ဒီတိုင်းကတော့ငါကိုယ်တိရပါဗျာငါကဘာလုပ်တယ်ဘယ်နဲ့ကဘာလုပ်တယ်ပေါ့အဲ့နဲ့ရဲ့လုံဆောင်ချက်ကသူကကြီးမားထင်ရှားတဲ့ဒိဋ္ဌာရှိအဲ့ကြီးမားထင်ရှားတာဆိုတော့အဲ့ကြီးမားထင်ရှားတဲ့လုံကိုဘုရားနဲ့အားကျလာတော့သူ့ကလေးပြူရတာတော့အဲ့ဒါဘုရားလည်းပဲအတန်ပဲဗျာတော့ဘုရားရှိခိုးတယ်ဆိုတော့လည်းဘုရားကြီးမားရှိတယ်လူတိုင်းကိုပေးနိုင်တဲ့ဒီဒီတရားပေါ့တော့အဲ့ဒီဒီတရားကိုကိုရအောင်အတွက်အဲ့တို့ဒီချိခိုးရတာဗျာတော့ခုလိုမျိုးလိုချိခိုးနေတာဖြစ်လာတဲ့ခါကျတော့တော့ဟုတ်ပြီတော့အဲ့တကယ်ကျတော့တကယ်သူ့ကိုညွတ်နေပြီဆိုရင်ဘယ်သူပြောတဲ့အတိုင်းလိုက်လုတော့မှာပဲဒီဘယ်သူပြောတဲ့အတိုင်းလိုက်လုပြီလို့ဆိုချင်ဘာဖြစ်လဲဘာလဲအဲ့လိုပေါ့တော့ကဲတော့အဲ့ဒီကိုကတည်းကတော့အဲ့ဘုရားကိုညွတ်နေတယ်တဲ့ဘုရားကတို့ဘာပြောတာလဲဘုရားကလည်းဘယ်လိုတော့တည်တာလဲအဲ့ဒါလေးကိုဒီလိုဘုရားရဲ့တို့တည်ချက်ကတော့ဒီဘုရားရဲ့တို့တည်ချက်ကတူဘုရားရဲ့တို့တည်ချက်ကတူကိုအတိနဲ့လည်းမတူဘူးလေအဲ့မတူတဲ့အခါကျသူစီကအတိဟာအစ်စ်ဖြစ်တာဆိုတော့အဲ့ဒီအစ်စ်ဖြစ်တဲ့ဒီကိုကိုယ်တည်းလိုက်တာလိုက်တာဟာဟုတ်နေတဲ့သူရှိခိုးတယ်လို့သာသူ့ရဲ့အဲ့ဒီဒီဟာကိုလိုက်တာတော့အချစ်ခိုးတယ်လို့ခေါ်တာပဲဗျာတော့အဲအဲ့လိုချစ်ခိုးပြီလို့ဆိုရင်တော့ဘယ်နည်းနဲ့ပြောရဲအဲ့ဒီဒီဟာကိုဒီဖြစ်တာတော့ဟုတ်တော့ကိုဒီဖြစ်လာပြီဆိုရင်သူရည်သေးတဲ့နေပါတဲ့လူချစ်ချာကောင်းတဲ့လူတယောက်ကိုဖြစ်ပါမှာပဲခေါ်တာတမန်ပါဗျာအဲ့လိုဆိုတော့လောကအတွက်အွန်တန်ငိမ့်ချမ်းစေတဲ့အကြောင်းဖြစ်လာလို့ကိုငိမ့်ချမ်းလာတယ်မကပဲတော့သူများလည်းပဲကိုအားကြပြီးတွေ့ယူရတယ်လည်းရှိလာအောင်ပါတမန်ပါဗျာအဲ့လိုဆိုရင်သူတို့လည်းငိမ့်ချမ်းတော့ဘာလည်းပဲတခါသူငိမ့်ချမ်းတာကိုသူများတွေကလည်းအားကြပြီးသူ့ရာလည်းလာအောင်ပါเนาะတမန်တကယ်ကြတော့ကိုငိမ့်ချရင်တော့ကိုစရာအတူလည်းသူသိတယ်အဲသူတို့ကသူတို့နေချင်သူတို့နေဟောသူတို့ကသူတို့နေချင်သူတို့နေတော့သူတို့ကလည်းပဲရန်စတဲ့တယောက်ဖြစ်လာတယ်ခါမှာသူတို့လည်းပဲလူရနေတော့တူပြီးတော့ချက်ပြတ်သွားတော့အဲလိုပြောကြတယ်เนาะကိုကဘာမှလုံးလို့မလို့ဘာနေတကယ်ငြိမ်းချမ်းချမ်းလေးဖြစ်အောင်ပဲကိုယ်နေဖို့ထိုင်ဖို့ပဲလိုတာပဲလေအဲ့လိုနေလာပြီလို့ဆိုချင်တာတော့ပြန်ဟောညာသူများတွေကအားကြကြပါပဲအားကြလာပြီလို့ချင်တော့သူခိုးပါပဲအတူခိုးလာပြီဆိုရင်ဟောသူတို့ချီရောက်တော့ပါပဲဘုရားဘုရားရဲ့တရားတော့အဲအဲ့လိုမျိုးလုံရောက်သွားဖို့ရအတွက်ကိုယ်ကတော့တကယ်ပဲဒါအဲဘုရားတရားကိုနားထောင်ကြပါတော့အဲနိဗ္ဗာန်နိဗ္ဗာန်ဆိုကြတခါလေပြောတာကြတာကနိဗ္ဗာန်ဆိုတာကြအဲ့တော့ဒီပြတော့တမန်ပဲလွယ်ပဋိစ္စသောဘာမှာအဝိဇ္ဇာတို့သင်္ခါရတို့ဝိညာဉ်တန်ယုတ်တလာယသဖတ်တာဝိညာဉ်တို့ဆိုရင်ကြာဘူးနေကြမှာပဲเนาะတမန်ကြာဘူးနေကြပြန်တယ်ဟုတ်တော့ဘုန်းကြီးတွေကိုတည်ပြတော့ဘုန်းကြီးတွေကိုမတည်တော့အဲ့ဓာတွေတိုင်းလိုက်တာတိုင်းတော့အဲ့ဓာတွေဟိုဒါအာဘတ်ပဲဖြစ်နေအောင်သူတော့ကိုပဲအကျေတော့ကလေးဟောပြောပြီရတာဗျာတော့အဲ့လိုမျိုးလိုဖြစ်တဲ့အတွက်ဩဒါပဋိသတ်လိုဘဟောတယ်ပဋိသတ်လိုဘဟောတယ်ဆိုတာပဋိသတ်လိုဘဆိုတာကိုကဘာသာစကားမဟုတ်ဘူးလေပါဠိစကားဖြစ်တယ်ဆိုတော့ဒါကိုတော့နားလည်အောင်လုပ်ပြရပြီပြောကြတယ်ဒါကိုဒါအရေးကြကြကလေးခုပြောလိုက်တာဘာဖြစ်လာလဲဩတစ်ခုဖြစ်တယ်ဆိုရင်အကြောင်းတစ်ခုရှိလို့ဖြစ်တာအဲ့အကြောင်းတစ်ခုဆိုတာလည်းအဖြစ်တစ်ခုအဲ့ဒီအဖြစ်တစ်ခုကောအကြောင်းဖြစ်ဖို့ရဖြစ်တစ်ခုကောဘာဖြစ်လို့ဖြစ်တာလဲဆိုသူ့လည်းအကြောင်းရှိဖြစ်တာအဲ့အဲ့လိုမျိုးလိုအကြောင်းတွေကိုတောက်လျှောက်လိုက်ပါလို့ရှိရင်အကုန်လုံးဒါအမှန်တရားရောက်ပါတာလို့ဒီလိုပြောအောင်ပါတော့အဲ့လိုမျိုးလိုဖြစ်တဲ့အတွက်ဘာဖြစ်နေလဲကိုယ်စိတ်ထဲမှာခုလုံးခုလုံးနဲ့အဲတော်တော့ကိုဒီအကြီးမသားဖြစ်တဲ့စိတ်ဓာတ်မှဆုံးဖြစ်တာကြောင်းချာတော့အဲ့လိုအကြောင်းချာရင်အဲ့ဒီအကြောင်းဟာဒါဘာလို့ဆိုပေးကြတဲ့ခကြလားဘာမှမဟုတ်ခဲ့တဲ့နေနေတာကိုတွေ့အောင်ပါတော့။ဟောထားပြီတော့ဒါအဲ့ဒါကြီးကိုလုပ်ပြီးနေတာတော့ဘုရားကဘာဆိုခဲ့လား။ဘာကနေနေထားကြည့်ကိုရောက်သွားပဲလို့ပြောကြဆိုတော့အဲ့လိုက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 ိုဖြစ်ချင်တာတော့သိနေခဲ့ကြတော့တမန်ပါဗျာ။ဘယ်လိုလိုလိုရတော့ကိုဖ
ြစ်ချင်တာတော့လိုက်ကြတာပဲဒါတော့ကိုဖြစ်ချင်တာတော့လိုက်နေတယ်လေတကယ်တော့ကိုဖြစ်ချင်တာရဲ့တွေးဖြစ်တကယ်ကြမဖြစ်မဖြစ်တဲ့အခါကျတော့ရှုံးပေါ့နော်ဖြစ်ချင်တာတော့လိုက်လို့တာလိုက်လို့ပဲလို့လည်းပဲတကယ်ဖြစ်တာကြလုံးလို့ဖြစ်တာကြလည်းကိုဖြစ်ချင်တယ်လိုက်ဖြစ်ဟောဒါကျတော့လွဲကုန်အဲ့လိုနဲ့လူဟာခြင်းရဲ့ဒုက္ခရောက်ကြတာဗျာတော့အဲ့လိုခြင်းရဲ့ဒုက္ခမရောက်ရလျောက်ဆိုတော့ကိုဖြစ်ချင်တာတော့ကိုလိုက်လို့တာဆိုတဲ့အဲ့လိုဘယ်လိုသုံးပါထားတယ်ဟုတ်တယ်လားတော့အဲ့လိုဘယ်လိုသုံးပါထားတယ်တရားသိတဲ့သူကသုံးပါလိုက်တာလေဘယ်လိုသုံးပါသိသုံးပါတာလေတော့ပဲအဲ့မှာပေါ်လို့ဟောနေကြတော့ဟောလို့လို့ဆိုတော့ကိုသိပြီလို့ဆိုတော့ကိုဖြစ်ချင်တာတော့ကိုလိုက်လို့ပါဟုတ်သောကိုတိတာကိုယ်ရဲ့ကိုကတကယ်ကိုယ်ရဲ့ကကိုဖြစ်ချင်တာဖြစ်နေတာဆိုတော့ကိုဖြစ်ချင်တာဖြစ်တဲ့ဟာကိုဖြစ်ချင်တာဖြစ်လာတယ်အဲ့ဒါဆိုရင်တော့ကိုဖြစ်ချင်တာတော့လိုက်လို့ရတယ်ဖြစ်မှာပါအဲကိုဘာသာကိုမတိအတိတရားလည်းမရှိသေးပဲနဲ့ကိုဖြစ်ချင်တာတော့ကိုလိုက်လို့တော့ကိုဖြစ်ချင်တာကဖြစ်မဲ့ဟာလည်းမဟုတ်ဖြစ်မဲ့ဟာမဟုတ်ဘူးလို့ဆိုလို့ရှိရင်တော့ဟောလိုက်လို့တော့လည်းလောက်တာလောက်ရတယ်လောက်ခတ်တာတဲ့ဘာဖြစ်ဒုက္ခပဲရောက်နေတာနော်ဆက်တဲ့ဒုက္ခမရဘူးပြတော့ပရိသတ်တို့ဘက်ကအဲ့ဒါပြောတာပဲလောက်ဟာလောက်ဝင်လောက်တယ်ဆိုလို့ရှိရင်လုံးလို့ဘို့လို့ဖြစ်ချင်လို့လောက်တာလောက်တာကတော့တဲလောက်လိုက်တာမဟုတ်ဖြစ်ချင်တာမှာပါပဲနဲ့မလုပ်ဖြစ်ချင်လို့လောက်တာလောက်ရင်လောက်ပြီးတော့ဖြစ်ရလားလို့ဖြစ်တယ်လို့ထင်တာပဲရှိတယ်မဖြစ်တဲ့အခါကျတော့ဒုက္ခရောက်တာလို့ပြောရမှာပေါ့နော်အဲ့ဒီဒုက္ခကိုဘုရားဒီလိုပြပြတာပြတာဗျာတော့အဲ့ကြောင့်မို့လို့ကိုဖြစ်ချင်တာဆိုတာကိုကိုယ်ကလည်းကိုယ်ကမသိကိုယ်ကကိုယ်မသိတာဆိုတော့အဲဒါရပြလို့ဖြစ်တယ်လို့ကိုယ်ကိုသုံးပါပြောဆိုတယ်အဲဒါကြပြီးခါကအဲအဲ့ဒီမဆိုးပါဒါကြချက်ကိုယူပြီးခါကကိုဖြစ်ချင်တာတော့ပါတော့အဲ့ကြောင့်မို့လို့ဒီလိုမှသုံးပါလိုက်တယ်လို့ဆိုရဲခါကတော့ရပါဖြစ်ကြတယ်အဆုံးမလိုက်တာပဲခေါ်လာနော်အများပြားလည်းမဟုတ်ဘူးဒီခေါ်နေပဲနော်တမန်ဖြစ်ကြမယ်ဘလို့ကိုယ့်ဘောမှာရံလို့နေတဲ့လူဖြစ်ဖြစ်ကိုကနေပြီးတော့ရံပြန်ပြီးဆိုလိုပါတယ်ဟုတ်ကဲ့နော်ကိုယ့်ဘောမှာတခါတည်းတတ်ပြမယ်လို့ဆိုတဲ့လူတောင်ရှိနေတာပေါ့နော်တမန်ဘုရားဘေးတပါမေတ္တာလည်းပါပြီးရှိပါလေဘာပြောပေါ့နော်တတ်တယ်တော့အသေးမခံရအောင်ကတော့တွဲခဲ့ပြီးတော့ဒါပြောရမှာပေါ့နော်ဘယ်လိုပြောလို့တော့မရဘူးသူရညိုရဲ့တိတ်ကြီးတယ်စိတ်ပေါ်တိတ်တယ်ဆိုလည်းဘာမှမဟုတ်တော့ဘူးပေါ့ဒီတယ်လီဖုန်းထဲကတခဲကိုထိုးလိုက်လို့ရှိတယ်တယ်လီကောဘာမှမရှိတော့ဘူးဘာမှလုံးလို့မရတယ်လို့ပဲပြောတာနော်အဲတယ်လီဖုန်းထဲကတခဲနဲ့တယ်လီဖုန်းထဲဖြစ်နေတယ်ပေါ့နော်သူကလည်းပဲအသက်ဆိုတဲ့ဟာကအတိတရားကိုတက်ပြောရတာပေါ့လားတမန်အတိတရားဖြစ်တဲ့ဟာကဘာဝပဲတော့တခဲပဲတော့အဲ့လိုပါဝါမရှိတော့ဘူးဆိုရင်တည်သွားပြီတည်အတိမရှိတော့ဘူးပြတော့သူကတည်လာပဲခေါ်တာအဲ့တော့တည်ရမှလည်းသိကြောက်ကြမလို့ဟာဘယ်လိုပြောရမှာပေါ့တော့အဲ့ဖုန်းထဲကနေပြီးတော့တကယ်ထုတ်လိုက်လို့တကယ်မရှိလဲဒီခေါ်ရတာကြိုက်ပြောရမှာပေါ့ဘာမှအလုံးလုံးကိုမရတော့ဘူးနော်လူလေးအိတ်တိုင်းပဲဟောလူအသက်နဲ့လူကိုယ်ဆိုတာလည်းပဲတယ်လီဖုန်းနဲ့တယ်လီဖုန်းနဲ့တကယ်တိုင်းပဲဟာဘယ်လိုပြောရမှာပေါ့တော့အဲ့တော့တယ်လီဖုန်းနဲ့တယ်လီဖုန်းနဲ့တကယ်ကိုယ်ကလည်းတယ်လီဖုန်းလုံးလုံးအဲတကယ်လေသူကသွားတော့ဘာမှလို့ပြအဲအဲ့လိုမျိုးလိုပဲသူကလည်းပဲအသက်နဲ့သာတကယ်ကျတော့အသက်ဆိုတာကအတိကိုပြောတာပါပဲတော့လူဆိုတာကတော့အဲ့ဒီအတိကခိုင်းစေလို့ရောက်လို့ပြရမှာပေါ့တော့ဒါပါပဲသေပါလဲသိကြောက်မနေနဲ့တော့အဲသေပါကြောက်လို့ရှိရင်ခုခံတယ်ခုခံရင်ရံလောက်တာပဲပေါ့တော့သူရံလောက်တာကိုဘောပြန်ပြီးရံလောက်တဲ့အတွက်ကတော့ဘယ်လိုရံလို့ရတဲ့သူကဘိုးတော်ကျင်တာပါလေဟုတ်တယ်နော်အဲအဲ့လိုမျိုးလိုဖြစ်နေတဲ့ရံကတော့ကိုသေးမှာထိတော်မှာရံလို့ပါတော့လို့ဆိုတော့ပေါ့နော်အဆိုးဆိုးလေးကြနော်အဲ့လိုမျိုးလိုရံမလုတဲ့အဖြစ်မျိုးကိုရောက်ပြီးဖြေတော့ဒီချာဟုတ်ကဲ့နော်တကယ်တော့အဲ့ဒီအပြီးဟာသူတို့အပြီးဟာဆိုသူတို့ကအဲမွေးမွေးကြရတော့ဒီလေးဘယ်တတော်ပါမသိဘူးဘိုးတော်လည်းမသိဟုတ်နော်ဟုတ်တော့ဘုရားဟောခဲ့တယ်ဘုရားလည်းသူ့အတူစတော့ပဲဘယ်ပြီးပါတော့အမြင်ပြောင်းမှုရာအတွက်အထုတ်လိုက်တဲ့ကတော့မြင်ပြောင်းသွားတာဗျာကာမအမြင်မျိုးကိုမြင်တော့ဘုရားကတော့ရကြရလို့ကြားအောင်သူမြင်တော့
င်တော့အဲရစီရလူချင်းပြဘာမှမရှိတဲ့အမြင်မျိုးလဲမြင်တော့ရစီရယူစီရရှိတဲ့အမြင်ဆိုတဲ့ဟာလည်းမဖြောက်ဘူးရစီရယူစီရတော့လည်းတော့မလိုက်ဘူးလို့ပြောတယ်ကသူဘာမြင်လို့ဒီတော့မိစီမအမြင်ဆိုတော့တော့သူ့ရဲ့အတိုင်းအတာမှာနေတိုင်းနေတာဖြစ်သွားတာအဲ့ဒီအတိုင်းအတာမှာနေတိုင်းနေတာပြားတယ်ဘုန်းတော်ပြားပဲဘုန်းတော်ပြားစီရနေမှာဘုန်းတော်အဲဘုဒ္ဓမြင်တာအဒီမှာတစ်ချက်ဟောဒီလိုဒီကိုပြလိုက်တာလို့ပြောကြတော့တော့ပြောလဲတာဖြစ်ရတယ်တော့အဲလိုမျိုးသာမြင်သွားကြပြီလို့ရှင်းတာတော့အဲလိုမျိုးမြင်အောင်လို့ဆိုတာဒီစကားကိုတော့လည်းပြောရမှာသာပေါ်လိမ့်မယ်တော့တမန်ပြတာတော့ဖြစ်ကုန်ပြီ။ကိုယ်ပေါ်ဘလို့ရံလာလုပ်တယ်ဟုတ်ဖြစ်တယ်။အဲတပည့်တို့ဒီဘူးဒီလည်းကြည့်နေတာဆိုတော့ဟိုးလည်းပဲဒီတရတော်များလာပါပြီဂျပန်ပြည်လေးတခုဟုတ်တွေ့မိတယ်ပေါ့နော်အဲ့တော့ပါလေလို့ပြောကြတာသူကကုန်တယ်ကြီးအကြီးကြီးပေါ့နော်အဲ့ကုန်တယ်ကြီးအကြီးကြီးကိုလာခိုးတယ်ခိုးတဲ့သူတခါလဲပြီးအောင်ဖမ်းပြီးတခါလာသူချုပ်ထားပေါ့နော်အဲ့ဒီခါကျတော့အဲ့ဘိုင်ရှန်နေပြီးတော့ပြောတာအာလောအောင်ခိုးတဲ့လူမိတာတောင်မှတခါလဲသူ့ကိုအပြစ်တင်တာလို့ပြောအောင်ဟုတ်ပါနော်အဲ့တပည့်တို့လည်းဒိဋ္ဌိလည်းလောက်ကြတော့ဒိဋ္ဌိလည်းလောက်အဲ့တမီးတို့ဒီထဲနဲ့ခိုးတာလည်းရှိပါဗျာတော့ဒီတဲ့ဆိုခိုးတော့ခါမှာပဲတော့အဲအခုကအလိုလဲသိမဆိုးနဲ့တော့တတိယဘယ်သူလဲမသိဘူးပြောတာတော့ပြောပြဟုတ်ပြောပြမဟုတ်ဘူးတင်တယ်အဲခိုးသူဒီစီကိုတော့သူကြောက်သူကြောက်ပြရဲ့ဖိပါဟုတ်ပြန်တယ်အဲပစ္စည်းသူ့ကိုသူ့ရဲ့အဲဆိုင်ဘော့တော့အဲသူ့ဆိုင်ပစ္စည်းကိုခိုးဒီလိုပြောတာ။အခုဘယ်လိုလဲ။ဘာလဲ။ဒီဝင်ထဲမှာထောက်ဝတ်ထားလိုက်တယ်ဆိုတာ။အဲ့လိုပေါ့နော်။အဲ့ဒါကိုသူတည်တယ်ခါ။တည်တဲ့အခါကျတော့ပစ္စည်းကဝယ်လဲဝယ်ရပေါ့။အဲ့ဝယ်တဲ့ဟာလေးပဲဆိုခွချေတာပေါ့နော်။ဝယ်တဲ့ဟာလေးပဲခွချေတဲ့အခါကျတော့အဲ့သူကိုခိုးထားတဲ့ပစ္စည်းပါ။အဲ့ဒီကယူရပါဘူး။အဲ့ခါကျတော့ပြန်အားလိုက်တဲ့အခါကျတော့အဲ့ဒီအဲ့ဒီစီကဘလောက်တန်းဒါတရားဘလောက်တန်းအဆုတ်ဆုတ်ပြောဒီလိုအန်လိုက်တယ်ကွာသူခိုးတာကိုပြစ်တင်မနေဘူးသူခိုးတာကပဲဘာလို့တာပဲနဲ့ဆိုတော့အဲ့လိုမျိုးကိုပြစ်မတင်ကြတယ်လို့ပြောဆိုတာတော့ပြစ်တင်တယ်ဆိုတာမဖြောက်မတ်တဲ့စကားပဲကြာဟုတ်နော်အဥစုစကားမဟုတ်ဘူးပေါ့ဥစုပိတာချီပြက်သွားတယ်လို့ပြောကြလို့တော့ဖြောက်မတ်တဲ့စကားပြောတာဥစုပြန်တော့အဲအဲ့လိုပဲဒါလည်းလုံးဝမဟုတ်တဲ့အဲကိုကုတ်တဲ့ကနေခိုးတယ်လို့တွေ့တော့မှလည်းအဲ့ဒီကိုဖမ်းတာမျိုးကောက်တာမျိုးဟောက်တာမျိုးချုပ်တာမျိုးရေစကန်တိုင်မှာမျိုးဘာလို့လုံးအောင်ဟုတ်တော့အဲအဲ့ဒီလိုပဲကလေးတစ်ယောက်ကမတိနိုးနာတဲ့ပစ္စည်းကိုတခါလဲဆက်ဖြတ်ပြလိုက်တာမျိုးရှိဖြစ်တာပေါ့နော်ဒါမျိုးလည်းရှိနိုင်ပါပဲဟုတ်တယ်သူကမတိလို့လုံးတာပဲဟုတ်လားမတိလို့လုံးတာဆိုရင်လည်းပဲကိုကနေပြီးတော့ဒီကလေးကိုအောက်ပြတာတော့ကူပြတာတော့လုံးအောင်ပြတော့ကိုငယ်ငယ်ဖတ်တာမျိုးလေကလေးလေးတစ်ယောက်ကခါလဲအဘိုးဆိုင်သွားပြီးတော့မိုးဝဲအဲ့မိုးဝဲတော့သူ့အမေကဝဲဝဲပေးတာပေါ့သူ့အမေကပေးတဲ့ပိုက်ဆံနဲ့သူ့အောင်ဘယ်လိုလဲဘာလဲဟောချယ်ရီဇေးကိုပြောတာတဲ့အဲ့ချယ်ရီဇေးလေးနဲ့သွားဝဲချယ်ရီဇေးနဲ့ပိုက်ဆံကိုသူအတူလို့ထင်တာပေါ့နော်အဲ့လို့ဆိုတော့သူတော်ရေမိုးပေးလိုက်ပြီသူကမိုးပေးလိုက်တဲ့အခါကျတော့သူကပြည်ရပေါ့နော်ကောင်လေးလို့ဆိုပြောပေါ့ကြည့်လိုက်တဲ့အခါကျတော့ကလေးချက်ပါဘာလို့လဲပေါ့အဲဘို့ဘာလို့လဲလို့အလုပ်ပြန်ဩအဘလောက်အားပါလေလို့စဉ်းစားလာမှာကွာလူရောစက်အပြည့်မတင်တဲ့ဗျအားနောက်ဝေးလိုက်သေးတယ်ဆိုပဲဗျတော့တကယ်မတိလို့လောက်တာဆိုတော့လည်းပဲအပြည့်တင်ရဲဘယ်ကောင်းမှာတော့ပြည့်တင်တဲ့သူပါပဲအပြည့်ဖြစ်မှာပေါ့တော့အခုတော့เออแต่คราวเนี้ยตัวบาเล่สู่ไปแล้วเบลอล้อบาเล่ลงไปแล้วตัวแม่บีเสียซ่าได้ไอ้เนี่ยลัดมาแล้วป่ะเนาะอ้าตัวพอเนี่ยไม่รู้ล่ะสุดาမျိုးป่ะเนาะไอ้တော့โอ้พูดบาพี่รู้เลยสิว้างาบลอกอ้ามาเล่ลูกเสียซ่าနေတာว่ะสุပြောอยู่แล้วတော့ว่าเป็ดเสร็จแล้วอ้าတော့วิ่งเลยดีเลยสวยเปียเนาะแล้วก้องถ่าโดกันเนาะไอ้หลูမျိုးหลูผิดไปดีจะไม่ดีลูกตัวบอกมาป่ะเนาะที่คันเนี่ยยาไม่ใช่ป่ะเนาะဘာတိတ်လည်းမဆုံးချုံးပါဘူးကြာအဲ့ဒီဟာကဒီတော့တက်နေတဲ့ပြတ်ဒီအဲ့ဒီလိုမျိုးလိုပဲသူ
ติยุลุนเนลูกอ่อมาน้องตัวเนี่ยดอดาริบาริมานาริทุ่งจาบาเนี่ยทุ่งจาบาเนี่ยรู้ပြောเนาะเออไอ้ลูกโลโลตีโหดเนี่ยปฏิสัทโธบัตเตยาครับครับเขาจะเอาปูราผิดเลยครับเนาะไอ้นี่ปฏิสัทโธบัตเตยาโหชี้ขาก็จริงก็เปียก็โหตัวนี้จ้าล่ะครับเออคุณนี่ดิเปียออกมาคือชาเลยตีตัวโหครับတကယ်လူရဲ့အလုံးရှိတဲ့အချီကိုရောက်တော့အောင်လည်းပဲဘယ်သူမှမဟောကြဘူးကြာနော်အဲ့တော့အခုလိုမျိုးလေးဖြစ်ရကလေးရတာမှပြီးပြီတော့လားအာတို့အကြောင်းနဲ့အကျိုးနဲ့အကုန်လုံးကြီးရုပ်ပြီးနေတဲ့မှာတို့ဘယ်လိုဘက်ကိုဒီဟာပေါ်မှာဒါကလည်းငါတွေမှမနာရည်နဲ့တာပြောတာကြီးပြုတ်မူတာကြီးတော့နေမယ်လို့ဆိုတာမျိုးကိုအဓိကစားပြီးလားညွန်ပြထားတဲ့ဒါပဲဗျာဒီကားဒီတော့ဘာကားဒီအဲ့ဒါလေးကိုတက်နေလေပြအစ်ဘုန်းတော်ဒီကနေပြီးခုကြားတာလေးလည်းမှတ်သားပြီးကြလားအစီအရတော့ဘယ်တော့မှသောတာမျိုးဖြစ်စီရဘူးဘယ်လိုမှလောကြီးတာမျိုးမှဖြစ်စီရဘူးငါလုတ်တော့ပဲခါရမှာပေါ့ငါလုတ်တာလည်းဘာပူရမှာလဲပေါ့နော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါကလည်းဘာမှပူပြီးလောကြီးရလည်းဖြစ်ဘူးလောကနာလည်းမဖြစ်ဘူးအဲ့လိုမဖြစ်ရင်တယောက်နဲ့တယောက်လည်းပဲဒါညာလုတ်တာဆိုတာဖြစ်တော့ဘောနော်အဲ့လိုမဖြစ်ဘဲနဲ့ဆောင်ကြီးပြောတာနေထိုင်တာလေးဒါအဲဒါတွေလည်းကြာသွားပြီရက်တွေလည်းကြာသွားပြီဒီလိုဆိုဟောဒီပရိသတ်တို့ကတရားပြညွတ်တဲ့ပြုတ်ဖို့ပြောဆိုပြီးဖြစ်ပေါ်လာတဲ့နော်ဖြစ်ပေါ်လာရဲ့အဲ့ဒါမေတ္တာတရားတွေညွတ်တဲ့ပင်္ဂလာတရားနဲ့ညွတ်တဲ့အခြားတဲ့ခြားတဲ့မစဲချာတရားနဲ့လည်းညွတ်တဲ့တတ္တလက္ခဏာတရားနဲ့လည်းညွတ်တဲ့တရားဟုတ်ရဲ့တခြားတရားတွေလည်းအကုန်လုံးညွတ်တယ်လို့ပြောကြတယ်နော်တရားတရားတွေဟာအမျိုးမျိုးဟောပြီးမှလို့လည်းပဲအကုန်လုံးဆက်ဆက်လို့ရတယ်လို့ပြောကြတော့အဲလိုမျိုးလို့ဖြစ်အောင်အဲသူတို့လည်းအဲ့ဒါလေးကိုပတ်သားသွားနေကြပါသေးလို့သူပြောလို့ပြောအောင်နော်အဲ့တော့အခြေခံတခါကြီးပဲဟုတ်တယ်လို့ပြောထားတာဆိုတော့နေရာချာချာနဲ့သူတွေလည်းတခါကြီးရှိသွားပြီဆိုတော့တော်တော်ကြည့်တယ်နော်ဒါလေးပဲဝါသနေကြပါသေးလို့ပြောအောင်နော်အဲဝါသနေကြတယ်ဆိုရင်ဝါသတဲ့အခြေခံတွေလုံးကြည့်တော့Thank you.